နေထွက်လာတော့ရိုက်ပွားကြီးဆိုတော့ဒီနားဟိုတယ်လေးတစ်ချက်လိုက်ကြည့်မယ်ပြီးလို့ရှိရင်ကျွန်တော်မနေ့စာတော့စားမယ်ပေါ့နော်ကျွန်တော် coffee free time မယ်ဆိုပြီးပြောထားတဲ့ဒုတိယရှိတယ်မနေ့ညတကယ်ချင်းတွေ့ရတာခဏနေတော့သူနဲ့တွေ့ရမယ်ပေါ့နော်ဒါကတော့ကျွန်တော်မနက်စာစားမဲ့ဆိုင်လေးပါကျွန်တော်ဟိုတယ်က restaurant လေးဖြစ်ပါတယ်ဒီနေရာလေးကတော့ကျွန်တော်တို့ net view ရောက်စီမဲ့ one stop service ဖြစ်ပါတယ်ပေါ့ဝါနာရောက်လို့ရှိရင်တော့အောက်ကိုတစ်ခါတည်းတန်းခုန်ချလိုက်အောင်ပဲတစ်ခါတည်း net view ရောက်အောင်ပါโอเคကျွန်တော်အခုစထွက်ပြီဒီနားမှာရှိတဲ့တောင်အောက်မှာရှိတဲ့ပါဝေးရေးတွေကိုကျွန်တော်စပြီးတော့သွားလိုက်ရအောင်စင်းလန်းတော့ရှယ်ပဲဟူးဟူးတက်ကလေးနဲ့စပါတယ်ဒီဒီပေါ်တန်းတော့စပြီးတော့ကြားနေရပြီခင်ဗျာOkay. Woo. Woo.
လိုက်တာလို့ဆိုတော့ကျွန်တော်အခုအိမ်ပြန်ရောက်ပါပြီနောက်နေ့မှာကျွန်တော်မဲရမာဘတ်ကိုတောင်းမှဖြစ်ပါတယ် When you get older, you're out. I will live for younger days. Think of me if ever you're afraid. He said one day you'll leave this world behind. So live a life you will remember. Wow. My father told me when I was just a child. Rainbow. These are the nights that never die. Father told me. Father told me ဒီနေရာမှာတော့ရေကူးလို့မရဘူးအောက်မှာရေကူးလို့ရတယ်ကျွန်တော်ကရေသွားကူးမယ်အောက်မှာ when thunderclouds are pouring down, light a fire they can't put out. Carve your name into those shining stars. He said, go venture far beyond. အခုအောက်ပြန်ဆင်းမယ်အောက်မှာရေကူးလို့ရရင်ရေလေးပါနေမှာတော့ကူးမယ်da da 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 wow ရှိုးလိုက်ပါဦးလို့ You're a sky, 'cause you're a sky full of stars. I'm gonna give you my heart. 'Cause you're a sky, 'cause you're a sky full of stars. 'Cause you light up the path. မဲကဆာ waterfall ဘေးနားမှာကျွန်တော်အခုတက်မဲ့ဟိုတယ်ကိုရောက်ပါပြီ Be a part